ဒီနေ့ကျွန်တော်အင်ပရက်ရှင်လုပ်ပေးမယ့်ဖုန်းက အဲ့တော့အင်ပရက်ရှင်ဆိုတဲ့အတိုင်းပဲကျွန်တော်ဒီဖုန်းတွေကိုစသကန်လိုက်တဲ့အချိန်မှာသတိထားမိတဲ့အချက်ကဟန်ဖီလင်းတော်တော်လေးကောင်းတယ်ခုနောက်ပိုင်းကျွန်တော်ဒီအပါမင်းရေဖုန်းတွေမှာတွေ့ရတာများတဲ့ဒီဒစ်စပလေးပိုင်းနဲ့ဒီဇိုင်းပိုင်းကိုသူ့မှာပို့ပြီးတော့ ဒီ3D Gap Display ကြောင့်ပဲဒီဖုန်းရဲ့ဘက်ဇယ်ကတော်တော်လေးပါသွားရပါတော့ဒီဖုန်းရဲ့ဘက်ဇယ်ဆိုတာ2.3mm ပဲရှိတယ်ကျွန်တော်အတန်းရှင်းတူဒီဒေးစတိုက်ကြည့်မယ်ဆိုရင်ဒီအရှိဘက်ကကပ်နဲ့ဒီနောက်ဘက်ကကပ်ကိုသူဆင်မက်ထရီကယ်ကြောက်အောင်လုပ်ပေးထားရပါတော့ဆိုလိုချင်တာကဒီအရှိဘက်က 3D Gap Display ကြောင့်ဒီနောက်ကျောဘက်ကဂလပ်ကိုသူကာလာချင်းချင်းဖလောရိုက်ဂလပ်ကိုသူတုံးပေးလိုက်တယ်ဆိုတော့ဒါမှမဟုတ်ကျွန်တော်ဒီတစ်ခေါက်ကြည့်လိုက်တဲ့အခါကျတော့အရင်တော့အလိုမျိုးအယံဘလင်းဘလင်းဖြစ်နေတာမျိုးမဟုတ်ဘဲနဲ့တော်တော်လေးကာလာငြိမ်သွားတယ်ပိုလှလာတယ်လို့ထင်တယ်ပြီးတော့ဒီနောက်ကျောဘက်ကကင်မရာဘက်ကလည်းအရင်ကြီးထွက်မနေဘူးဖုန်းအရင်ပါသွားတဲ့အခါမျိုးမှာကျွန်တော်တို့ဒီက
vivo ရဲ့ aqua တော့ urarin light ဒီကောင်က ကျွန်တော် တေချာတော့မဆန်းရသေးဘူး ကျွန်တော်အထင်ပြောမယ်ဆိုရင် ဒါသူတို့ portrait ရိုက်တဲ့နေရာတွေမှာ ဘာပဲပြောပြော ဒီကျွန်တော် thermal flashlight တွေထပ်ဆိုင် ဒီ urarin light ကအများကြီးပို့ပြီးတော့ အသုံးတဲလိမ့်မယ်လို့ထင်တယ် ပြီးတော့ personally ကျွန်တော်ဒီအယောင်နေအောင်မှာ အရင်တော့အမဲရောင်မကြိုက်တဲ့သူဟာ ဒီ noble black ကိုသွားပြီးတော့ညှိရပြ ตั้วใจเลยบ้าจ่องมันไม่ดีอเมย์อ่ะตัวโบ้ผิดนี่โหลล่ะไม่ดีอูจี้ไล่ตาเนี่ยคลาสสิกผิดแต่บักกูยังหยอกล้นเนี่ยดีดีแมจิกบลูอ่ะแหละหล่าออกหล่าไปไอ้แต่เนี่ยเราดีอเมย์อ่ะบ้าจ่องปูอยู่ตัวจ่อถอดเลยเราได้เฉยไม่เปล่าแต่อูพี่ดีอิเช่เป็ดเฉยจิ้มเลยเราชิ้นอ่ะตลอดเลยป้าตาเลยกัฟดิสเพลย์สรว่าอ่ะเนี่ยเราจี้ไล่ตาเนี่ยอเมย์มาเนี่ยตลอดเลยลุคกับพรีเมียร์ซันนี่พี่โอเวอร์ออลดีไซน์ไปม
ဒါပေမဲ့ဖုန်းကလိုက်ပြီးတော့ကြီးမသွားတဲ့အချက်ကဒီဖုန်းရဲ့အားသာချက်တစ်ခုဖြစ်သွားလိမ့်မယ်လို့ထင်တယ်ဆိုတော့ display size က 6.8 လက်မှာဗျာအဲ့တော့မှ Full HD အမိုးလက်ပန်နယ်ကိုပဲသုံးပေးထားတယ် High refresh ကသူ 120Hz ကို support လုပ်ပေးထားတယ်ကျွန်တော်အထင်ပြောရင်တော့ဒီကောင်းရဲ့ display ကတော်တော်လေးပန်နယ် quality ကောင်းလိမ့်မယ်လို့ထင်တယ်ဆိုတော့တော်တော်ဖြစ်တဲ့ဘက်ကိုလည်းသွားထားတယ်နောက် vivo ဖြစ်တယ် crispy ဖြစ်တယ်ဗျာကြည့်လိုက်တာနဲ့ကြွရွာပြီးတော့ ease နေတဲ့ display ဘက်ကိုသူရောက်သွားတဲ့အတွက်ကျွန်တော် media consumption လုပ်မယ်ဆိုတဲ့သူတွေပို့ပြီးတော့သဘောကျလိမ့်မယ်နောက်တစ်ချက်ကကျွန်တော် panel quality ကောင်းလို့လည်းဒီ under display fingerprint ကိုသုံးပေးထားတယ် performance ပိုင်းမှာ MediaTek ရဲ့ Dimensity 7200ကိုသုံးလာတယ်ဒီ chip က MediaTek ရဲ့ဒီနှစ်မှာအသစ်ထွက်လာတဲ့ chip နောက်ပြီး 4 nanometer architecture နဲ့တည်ဆောက်ထားတာဆိုတော့ performance ပိုင်းမှာတော်တော်လေးစွာတဲ့ကောင်းဒီကောင်းရဲ့ performance ကိုအခုကြည့်နေတဲ့သူတွေနှလုံးထဲမြင်အောင်ပြောမယ်ဆိုရင် 7 Gen 1 ထပ်ပို့ပြီးတော့ကောင်းလိမ့်မယ်အဲ 7 Gen 2 ထပ်တော့နည်းနည်းလေးပို့နိုင်လိမ့်မယ်ဒါပေမဲ့မတိမ်မရင်းတော့သွားလိမ့်မယ်လို့ထင်တယ်ပြီးတော့ benchmark တွေ gaming test တွေအရောကျွန်တော် review ကြမှာပဲအသေးစိတ်ထည့်ပြောပြီးတော့မယ် software ဘက်ကိုကျွန်တော်နည်းနည်းလေးပြောချင်တယ်ပေါ့နော်သူမှာ Android 13ကိုအခြေခံထားရဲ့ Fantech OS 13 global version နဲ့လာမယ်လောလောဆယ် software ဘက်ကတော့ကျွန်တော်စဆန်းခါစားမှုလို့လားမသိဘူးတော်တော်ကြီးကို smooth ဖြစ်တာကိုခံစားရတယ်ခုနောက်ပိုင်းဖုန်းတွေမှာကျွန်တော်ကင်မရာဘိုင်းကိုအဓိကအသားပေးလာတဲ့အခါသူတို့ဘာဆန်ဆာတုံးလာလဲဆိုတာကလည်းဒီကျွန်တော်တို့တုံးတဲ့ end user တွေမှာပို့ပြီးတော့စိတ်ဝင်စားတဲ့အချက်တစ်ချက်ဖြစ်လာတယ်အဲ့ဒါကို company ကလည်း key selling point တစ်ခုအနေနဲ့လုပ်လာတယ်ဆိုတော့သူ့မှာတုံးပေးထားတာက Sony ရဲ့ IMX766V ကိုတုံးပေးထားတယ်ကျွန်တော် 50 megapixel sensor ပဲ OIS ပါတဲ့ sensor ဆိုတော့ကျွန်တော် main sensor ကမစိုးဘူးနောက်ထပ် sensor တစ်ခုက 8MP ultra wide ပေါ့နော်သူက 120 degree point of view ရမယ် ultra wide လည်းအဆင်ပြေတယ်နောက်ထပ်တစ်ချက်ကတော့ကျွန်တော်တို့သိပ်မတုံးပြတဲ့ super macro ပေါ့နော်သူက super macro 2 megapixel ပါလာမယ်အဓိကတော့ vivo ကဒီဖုန်းရဲ့ကင်မရာဘိုင်းမှာ software ဘိုင်းကိုပို့ပြီးတော့အားဆိုင်လာရဲ့လို့ကျွန်တော်အနေနဲ့ထင်တယ်ဘာလို့လဲဆိုတော့သူ့မှာပါလာတဲ့အဓိက features ဖြစ်တဲ့ကျွန်တော်ဒီ ultra light portrait mode တွေနောက်ပြီးတော့ဒီ night portrait mode တွေကတော်တော်လေးစမ်းလို့ကောင်းတဲ့ဒီ features တွေပေါ့နော်နောက်ပြီးတော့ကျွန်တော် night mode ဆိုရင်လည်း photo တင်မဟုတ်တော့ဘူးသူက video ပါရိုက်လို့ရအောင်လုပ်ပေးထားတယ်
ဆိုတော့ကျွန်တော်ရိုက်ထားတဲ့ပုံလေးတွေအရင်ကြည့်လိုက်မယ် review ကြရင်တော့ကျွန်တော်သိထားတယ်ဒီဖုန်းနဲ့ဒါနိုင်မှုနဲ့ဒီ portrait mode ကိုကျွန်တော်အဓိကထားပြီးတော့စမ်းပြစ်လိုက်မယ်ကျန်တာလေးကတော့ audio နဲ့ battery ပေါ့နော်ဆိုတော့ဒီဖုန်းမှာ audio ဘိုင်းကကျွန်တော် first impression တကူအနေနဲ့ပြောရမှာဆိုရင်ဒါလိုနေတဲ့အချက်လေးလို့ထင်တယ်။ဘာကြောင့်လဲဆိုတော့သူက stereo speaker မဖြစ်သွားဘူး mono speaker ပဲ stereo speaker သာဖြစ်သွားမှာဆိုရင်တော့တော်တော်ကြီးကိုမိုက်သွားမှာပေါ့နော်။ battery က 4600 mAh ဒါကိုကျွန်တော်တို့အခုလိုအချိန်မျိုးနဲ့အကိုက်ဖြစ်တဲ့မိနစ်20လား4နာရီလောက်ပြီးပြတ်တဲ့အချိန်မှာကျွန်တော်19မိနစ်လောက်အတွင်းအတွက်50ရာခိုင်နှုန်းလောက်အပြည့်မဲ့စစ်စစ်ဆိုးဝတ်ချာချာပါလာတယ်။ဆိုတော့ဒါလေးကတော့မစိုးဘူးပေါ့နော်။ဆိုတော့ overall ကျွန်တော်ဒီဖုန်းကို first impression တစ်ခုအနေနဲ့ဘယ်လိုမြင်လဲဆိုတော့ design ဘိုင်း hand feeling display ကတော့တော်တော်လေးကောင်းတယ် camera ဘိုင်းကတော့အခုကြည့်နေတူဆုံးဖြတ်လို့ရတယ်ပေါ့နော်ဆုံးဖြတ်လို့ရတယ်ဆိုတော့ကျွန်တော်ရိုက်ထားတဲ့ဒီ5 6ပုံလောက်ထည့်ပေးလိုက်တာပေါ့နော်အဲ့ဒါဘယ်လိုမြင်လဲဆိုတော့ loss တယ်ဒါဝယ်တော့မှချက်ချင်းဝယ်ချင်နေပြီ impression ဒီ pre order မှာတင်ဝယ်ချင်နေပြီဆိုတော့လည်းတမျိုးပေါ့နော်အဲ့မှမဝင်လဲကျွန်တော် review လောက်အောင်ပါဆိုတော့ review မှာလည်းစောင့်ပြီးတော့ကြည့်လို့ရတယ်ဘာပဲပြောဒီ vivo ရဲ့ V27 ကတော့ထုံးစံတိုင်းပဲ vivo fan နေသဘောကြအောင်မဖုန်းတုံးလို့ပဲပြောရင်အဆုံးထိကြည့်ပြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ဗျ